တို့ဒီအောင်ပွဲကဘာကြောင့်အောင်ပွဲရလဲဆိုတာကျွန်တော်တို့မဟာမိတ်ကြီးဖူပေါင်းတပ်ဖွဲ့တွေလက်နက်ကင်အင်အားစုတွေအားလုံးညီညွတ်လို့ကျွန်တော်တို့အောင်ပွဲရတယ်ဆိုတာဒါတက်တယ်ပဲဖြစ်ပါတယ်ဆိုလိုတာကကျွန်တော်တို့ကလလတတစ်ခုထဲတိုက်လို့အောင်မြင်တာမဟုတ်ပါဘူး KAU တစ်ဖွဲ့ထဲတိုက်လဲအောင်မြင်မှာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ပြောချင်တာအဓိကကကျွန်တော်တို့အားလုံးလက်နက်ကင်အင်အားစုတွေကဖူပေါင်းဆောင်ရွက်ရင်အပြာအလောင်းဒီလိုစီရရအတူတကွဘုံရန်သူစနစ်အခုထက်ဥတီတိုက်ပြီးမှဖူပေါင်းပြီးတော့မှချိန်မုံးမယ်ဆိုကျွန်တော်တို့အောင်ပွဲကတေချာပေါက်ရတယ်ဆိုတော့ဒီကနေ့မက်ဆက်တိုက်ပွဲကကျွန်တော်တို့ဟောငြေလို့မရဘူးတဲ့ချက်ဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အပေါင်းစီပေါ့နော်ကျွန်တော်တို့နူဒလိုင်းအင်အားစုတွေအားလုံးပေါင်းပြီးတော့ကျွန်တော်အရာဝတ္ထုတွေနဲ့ပေါင်းပြီးတော့တိုက်တဲ့တိုက်ပွဲအခုမဆယ်မျိုးသိကြနိုင်တဲ့အခြေအနေရှိတော့ဆိုတော့ကျွန်တော်ဆင်မေ့ချင်တာဒီတိုက်ပွဲကအားလုံးလည်းစိတ်ဝင်စားတာပေါ့နော်အခုကျွန်တော်ဒီနှစ်ရဲ့2023ရဲ့နှစ်လယ်မှာလည်းဖြစ်တယ်အထူးခြားဆိုလည်းဖြစ်တဲ့အခါကြတော့လေအထူးသဖြင့်ဒီကာလာလာတပ်ပေါ့ကျွန်တော်နှစ်30အရင်ကနှစ်ခြားဆောင်နေပြီထားတယ်နှစ်ခြားဆောင်တခြားတွေမှာလည်းရှိတာကျွန်တော်အရင်ခေတ်အခြေအနေမျိုးကြီးရောက်အပြည့်ရထားတဲ့အဖွဲတွေအများကြီးဆိုတော့ဒီအပြောင်းလဲတော်တော်ထူးခြားတယ်ပြောတယ်ဗျာဆိုတော့အဲ့ဘယ်လိုကိုရောမလဲကျွန်တော်လွတ်ဖို့ကင်ဖဲပေါ့နော်တချေကဒီအခြေအနေရညချမ်းရေးလိုလဲရတဲ့လူတွေနဲ့ခြားစောက်ဖြစ်သွားတဲ့အခွဲတွေအခုလည်းတချို့ဒေါ်လာတွေပါတယ်ဗျာတချို့အခြေအနေစောက်ကြည့်နေတယ်ဒီအားလုံးပေါ့ခင်ဗျာဘယ်လိုများတိုက်တွန်းချင်လဲအားလုံးပါဝင်ဖို့ပေါ့အားလုံးပါဝင်ဖို့ဆိုတာကကျွန်တော်တို့ရဲ့ဆန္ဒဖြစ်တယ်ကျွန်တော်တို့ကတော့အားလုံးကိုပါဝင်စေချင်တယ်အဲ့တော့တကယ်တမ်းကျတော့လက်ရှိကျွန်တော်တို့တိုင်းပြည်ရဲ့အခြေအနေပြည်သူလူထုတရလုံးရဲ့တောဆုံမှုကစစ်အာဏာရှင်စနစ်အမြင့်ပြကျွန်တော်တို့တိုင်းပြည်မှာမရှိရင်ကျွန်တော်တို့တိုင်းပြည်ပြည်သားအလုံးလူမြောက်ပြည်တော်မှာအားလုံးလိုလားတဲ့ဖက်ဒရယ်ဒီမိုကရေစီတစ္ဆာရုပ်ဖြစ်တယ်အဲ့ဒါကဒါကျွန်တော်တို့လက်ရှိပကတိကျွန်တော်တို့တိုင်းပြည်ရဲ့တောဆုံမှုလူထုရဲ့တောဆုံမှုဖြစ်တယ်အဲ့ဒါကိုကျွန်တော်တို့အနေနဲ့ message ပေးချင်တာကတော့ပြည်သူလူထုဖက်ကယက်တည်မလားစစ်အုပ်စုဖက်ကယက်တည်မလားအာဏာရှင်စနစ်နဲ့ပေါင်းပြီးတော့မှအကျိုးစီးပွားကိုပဲအခြေခံပြီးတော့မှပြည်သူလူထုရဲ့ပြည်သူလူထုကိုဖိနှိပ်ငြိမ်းပါပတ်ဖြတ်နေတဲ့စစ်အုပ်စုနဲ့ပူးပေါင်းမလားကျွန်တော်တို့စဉ်းစားမယ့်အခြေအနေပေါ့နော်ကျွန်တော်တို့နှစ်90ကျော်ပြည်တွင်းစစ်ကာလမှာကျွန်တော်တို့တိုင်းပြည်ကကဘာရဲ့အလယ်မှာချွတ်ချုံကြပြီးတော့အနိုင်ဆုံးစီးပွားရေးရဂျမ်းမာရေးရပညာရေးရချွတ်ချုံကြတဲ့တိုင်းပြည်တစ်ခုအဖြစ်ကြဆုံးခံနေတဲ့တိုင်းပြည်တစ်ခုအဖြစ်မရောက်ခင်ကျွန်တော်တို့ပြည်သူလူထုကိုကျွန်တော်တို့တိုင်းပြည်ကိုကျွန်တော်တို့ဒီအာဏာစစ်နှစ်ကိုချိန်မုန်းနိုင်ဖို့အတွက်ပြည်သူလူထုနဲ့ပူးပေါင်းပါလို့ကျွန်တော်ကတော့ပတ်တော့ချင်ပါဟုတ်ကဲ့ဟုတ်ကဲ့ဒါမဟာမိတ်အဖွဲ့တွေအရာဝတွေပေါ့နော်ဆိုတော့ပြည်သူလူထုရောဗျာကျွန်တော်ကြင်ညာချက်ထက်မှာတော့ဒီမျိုးတွန်လိုင်းရေးပေါ့နော်အဲ CRPH NUG ပေါ့နော်ကျွန်တော်တို့ဒီအဖွဲ့တွေနဲ့ပေါင်းပြီးလုပ်သွားမယ်ဆိုတာတွေ့တယ်ဒီမျိုးတွန်လိုင်းအင်အားစုတွေရဲ့ PDF တွေပေါ့ကျွန်တော်တနင်္ဂနွေလုံးမှာရှိတယ်အဲမျိုးတွန်လိုင်းအင်အားစုတွေရဲ့နောက်ပြည်သူကတော့တိုက်ပွဲဖြစ်ရင်ပြည်ရလို့ရတော့ပြည်သူတွေရောပါခင်ဗျာသတင်းစကားပေါ့ဒီကုချုဘယ်လိုများအပိစကားပဲဆိုလို့ပြောချင်တယ်ကျွန်တော်တို့ဒီအာဏာသိမ်းပြီးတဲ့နောက်ကျွန်တော်တို့အဖွဲ့အစည်းကဒီအာဏာသိမ်းတာကျွန်တော်တို့အဖွဲ့အစည်းကပြည်သူလူထုနဲ့အတူယက်တည်ရဲဆိုတော့တရားဝင်ထုတ်ပြန်ကြေညာချက်ထုတ်ပြီးသားဖြစ်တယ်အဲ့ဒီထုတ်ပြန်ကြေညာချက်ကိုအခြေခံမယ်ဆိုရင်ကျွန်တော်တို့အဖွဲ့အစည်းကပြည်သူနဲ့အတူဥပဆောင်ရမယ်ဆိုတဲ့ဟာကအဲ့ဒီကတည်းကကျွန်တော်တို့သဘောထားထုတ်ပြန်ပြီးသားဖြစ်တယ်အဲ့ဒါနဲ့အညီကျွန်တော်တို့အဲ့ကတည်းကကျွန်တော်တို့ကျွတ်တင်ပြင်ဆင်မှုတွေအများကြီးလောက်လာခဲ့ပါအဲ့တော့ကျွန်တော်တို့စစ်ချက်ချင်းပြတ်တိုက်နိုင်ဖို့အတွက်ကျွန်တော်တို့နှစ်30ကျော်ပြစ်ခါရဆဲလောက်တဲ့ကာလမှာစစ်ချက်ချင်းပြတ်တိုက်နိုင်ဖို့ဆိုဖြစ်နိုင်ပါအဲ့ဒါကြောင့်မလို့အတွေးခေါ်ရလောဟာရစိတ်ဓာတ်ရဲ့ရာရအစစ်တစ်ဖြစ်ဖို့အတွက်ကျွန်တော်တို့ကအများကြီးပြင်ဆင်ရပါအများကြီးပြင်ဆင်တဲ့နေရာမှာအဓိကကကျွန်တော်တို့လက်နက်ကင်အားစုတွေအားလုံးနဲ့တတွေ့တဲ့တတန်တဲ့ပူပေါင်းဆောင်ရွက်ပြီးတော့မှအာနာစစ်စနစ်ကိုတိုင်မှရမယ်ဆိုတဲ့ဟာကတော့ကျွန်တော်တို့အဓိကပြင်ဆင်တာဖြစ်ပါတယ်။
အဲ့တော့ကျွန်တော်တို့ဒီຫນွေဥဒေါ်လာရေးမှာပေါ်ပေါက်လာတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကျွန်တော်တို့ရင်းနှီးပြည်မှာရှိတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအားလုံးနီးနီးပဲကျွန်တော်တို့အဖွဲ့အစည်းကစစ်တင်တာနေပေးတယ်နော်လိုအပ်တဲ့ဆက်သွယ်ရေးတင်တာနေပေးတယ်မြေပုံတင်တာနေပေးတယ်နော်ကျန်းမာရေးနဲ့ပတ်သက်တဲ့ဆေးတင်တာနေပေးပါဒါတွေကကျွန်တော်တို့နှကိုကလေးကပြည့်စုံမှုဖြစ်ပါအဲ့ဒီဒါတွေကလည်းကျွန်တော်တို့မဖြစ်မနေလုပ်ရတဲ့ပြည့်စုံမှုမျိုးဖြစ်ပါတယ်အရေးကြီးတဲ့ပြည့်စုံမှုနောက်တစ်ဆင့်ကျွန်တော်တို့တခြား IAO ဖွဲ့တွေနဲ့လည်းကျွန်တော်တို့ညီညွတ်ရေးတည်ဆောက်ဖို့အတွက်ကျွန်တော်တို့အခိုင်အမာတည်ဆောက်ပါအဲ့တော့ကျွန်တော်တို့အထူးသဖြင့်ကျွန်တော်တို့ပြည်내အထက်မှာကျွန်တော်တို့ကလလတနဲ့ TMP ဆိုတာဒီအဖွဲ့ကြီးနှစ်ဖွဲ့ရှိပါအဲ့ဒီအဖွဲ့နှစ်ဖွဲ့ကလည်းအဓိကညီညွတ်ဖို့ကရေးကြီးတယ်ဆိုတာပြည်သူလူထုရောကျွန်တော်တို့ရောအားလုံးနားလည်ပါအဲ့ဒါကြောင့်မလို့ဒီကနေ့ကျွန်တော်တို့နဲ့ KMPP နဲ့ဖြစ်ခဲ့တဲ့ပဋိပက္ခရာစုနှစ်ပေါင်းနှစ်ဝက်လောက်ဖြစ်ခဲ့တဲ့ပဋိပက္ခကဒီຫນွေဥတော်လာရေးမှာကျွန်တော်တို့မယူလာတော့ဘူးဒီပဋိပက္ခတွေဒီအာဏာရှင်စနစ်အတွက်ပဲကြိုးရှိတယ်ဆိုတာကျွန်တော်တို့နှစ်ကုန်မမှန်ကန်ကန်နှစ်ကုန်ချုပ်ပြီးတော့ကျွန်တော်တို့ဒီပြိပက္ခကျွန်တော်တို့မြေမြို့တကြိုလိုက်ကြရအောင်ဆိုပဲဟာမျိုးနဲ့ကျွန်တော်တို့နှစ်ဖက်သဘောတူပြီးတော့မှဒီနယူတော်လိုက်မှဒီပြိပက္ခမယူလာဘူးအာဏာရှင်စနစ်ကိုပြုတ်ချဖို့အတွက်ကျွန်တော်တို့နံပါတ်1တည်မယ်ဆိုတဲ့ဟာနဲ့ကျွန်တော်တို့ဒီနှစ်ဖက်ကောက်ဆောင်တွေရဲ့သဘောတူညီမှုနဲ့ဒီကနေ့ကျွန်တော်တို့မေဆက်ရဲ့မေဆက်မြို့နယ်တစ်ခုလုံးရဲ့အောင်ပွဲကအဓိကအခွင့်အရေးကြတယ်ဆိုကျွန်တော်ပြောချင်ပါတယ်ပြီးတော့မှထိုနည်းတူပဲစည်ရဲ့ရဒီလိုညီညီညွညွနဲ့ပူပေါင်းဆောင်ရွက်တဲ့လို့အောင်ပွဲရတယ်ဆိုတာငြင်းလို့မရတယ်လို့နိုင်ငံရေးရလဲကျွန်တော်တို့ဘုံရန်သူဖြစ်တဲ့စစ်အုပ်စုခုထက်တက်ကက်ထားပြီးတော့မှညီညီညွညွနဲ့နိုင်ငံရေးရပူပေါင်းဆောင်ရွက်ပြီးတော့မှပြည်သူလူထုကိုဦးဆောင်နိုင်ဖို့အတွက်တော့အရေးကြီးတယ်လို့ကျွန်တော်ထားလောက်ပြီးတော့မှပြောကြချင်ပါဟုတ်ကဲ့ဟုတ်ကဲ့အဓိကတော့ပြည်သူအခုနှစ်နှစ်ခွဲရှိတော့ပြီကျွန်တော်တို့ online မှာအခုကလာလာတာပွာလာတော့ဘယ်လိုပြောပြောကျွန်တော် online အရှိရတော့လူထုနိုင်ငံလုံးမှာရှိတဲ့လူထုပေါ့ခင်ဗျာဆိုအဲ့ဒါကိုဆိုလို့လာကျွန်တော်ဘယ်လိုလူထုကိုဘယ်လိုသတင်းစကားဘယ်လိုအားပေးချင်တယ်ပေါ့ကျွန်တော်တို့ဖွဲ့စည်းအနေနဲ့ဒီကနေ့မနေ့ကတရက်နေ့ချင်းချက်နဲ့ညီကျွန်တော်တို့ဖွဲ့စည်းတာပြည်သူလူထုဘက်ကရည်တည်ပြီးတော့မှဒီစစ်အာဏာရှင်စနစ်စစ်အုပ်စုစစ်ဆိုရဒီစစ်2008ချက်ခဥပဒေအလုံးညီမျိုးတကြိုတဲ့အဖြစ်တိုက်ဖြတ်ချင်ပေါ်ပြီးတော့ပြည်သူလူထုနဲ့အောင်ပွဲရတဲ့အဖြစ်တိုက်ပွဲဝင်သွားမယ်ဆိုတော့ကျွန်တော်တို့အခိုင်အမာပြောကြပါမယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဗျကျေးဇူးအထူးတင်ပါဗျာကျွန်တော်ပလာရတကရင်လူမျိုးပေါင်းစုံလောမြောက်ရေးဖွဲ့ရွှေခွေရဖို့ကိုရပ်ဖို့တောင်းရင်ဆိုကျေးဇူးအထူးတင်ပါဗျာ